ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာ YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပရိသတ်တွေအတွက်တက်ဆက်ပေးခြင်းနဲ့ဇလံလေးကတော့ဆိုင်းဆရာမတော်ရာလာမင်းဆန္ဒရှိသားထားတဲ့ရက်ွက်ထဲကမဟင်္ဂဆိုင်ဆိုတဲ့ဇလံလေးကိုတက်ဆက်ပေးခြင်းပါတယ်ရှင်ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်ဇလံလေးကိုစလိုက်ရအောင်နော်ကျမတို့ရက်ွက်ထဲမှာဒေါ်လာကြီးဆိုတဲ့အထွေကြီးတစ်ယောက်ရှိပါတယ်သူကမနက်စိုးကျောင်းရှိမှာမဟင်္ဂရောက်နေ။ညဦးကချက်ထားတဲ့မဟင်္ဂဟင်းရည်ကိုမနက်3နာရီလောက်ခြာနှွေးပြီးတော့ပြင်ဆင်ပြီးတာနဲ့4နာရီထိုးပြီးဆိုတော့သူဆိုင်စခင်ပါတယ်။4နာရီခွဲတာနဲ့ဒေါ်လာကြီးမဟင်္ဂပူပူလေးရပါပြီ။အရာအထက်တန်းကျောင်းနဲ့တိတ်မဝေးလာပါဘူး။ယောက်ျားလုပ်တဲ့သူကသူဆန်ဖွင့်ပြီးဆိုရင်တွန်းလက်လေးနဲ့ဆိုင်လာခင်းပေးလေးရှိတယ်။အသက်ကြီးမှအိမ်အောင်ကြတဲ့အခါသားသမီး2ယောက်ကအခုမှ9နှစ်တယောက်နဲ့4နှစ်တယောက်သူတက်ကတော့40ကျော်လောက်ရှိပါပြီ။ဒေါ်လာကြီးမဟင်းကကောင်းလာရတော့မဟုတ်ပါဘူး။သူ့ကိုသူကတော့တာမန်ပါပဲ။ဟင်းရီကငဖယ်ယူနဲ့ချက်တော့ညှိနှက်နေနေတော့ထွက်တယ်။ဒါပေမဲ့အခြေခံလူရန်စားရက်ွက်လေးဈေးတက်တာတဲ့ဒေါ်လာကြီးမဟင်းကမနက်အလုပ်သွားတဲ့သူတွေကျောင်းသူကျောင်းသားတွေအတွက်အဆင်ပြေနေခဲ့တယ်။ဒါကြောင့်မနက်9နာရီ10နာရီဆိုမဟင်းကကုန်ပြီ။အဲ့ဒီချိန်ဆိုဒေါ်လာကြီးကတယောက်ထဲစိုင်သိမ်းပြန်တယ်သူယောက်ျားဈေးမှာကုန်ထမ်းတာဆိုတော့လာမကူနိုင်တော့ပါဘူးကလေးတွေကလည်းကြောင်းသွားကြပြီဒေါ်လာကြီးတယောက်ထဲအေးလူလူစိုင်သိမ်းပြီးတော့တဲ့ပြားမဲ့ဥရိခွက်တွေကိုတောင်းကြည့်တဲ့ထက်ကြောင်းဆောင်စီကိုအပ်ခဲတာသူယောက်ျားအလုတ်ကနေပြန်လာမှအဲ့ဒီတောင်းတွေကိုတွန်းလဲလေးနဲ့တွန်းပြန်လာပေးတယ်သူကစိုင်သိမ်းပြီးရင်ဈေးထဲကိုတခါသေးသွားနောက်ရက်အတွက်လူလာတွေကိုဝယ်ချမ်းပြီးမှပြန်လိရှိတာလေသူကဒေါ်လာကြီးရဲ့နေတတူဝါကိစ္စတွေလို့ဆိုရင်လည်းမမှားပါဘူးသူတို့မိသားစုကအေးစီစီသမားတွေပါပဲ။ယောက်ျားလို့သူကညာဘက်ဆိုတစ်ခွက်တစ်ဖလားတောက်တက်ပေမဲ့သွေးဆူတယ်လို့မကြားခဲ့ဘူး။မူလာရင်လည်းသူဟာသူအိတ်နေတဲ့လူမျိုးပါ။ဒီလိုနဲ့တရက်ကြတော့ဒေါ်လာကြီးတယောက်သွေးတိုးပြီးတော့အုံနောက်သွေးကြောပြက်လို့ရုတ်တရက်ဆုံးသွားပါလေရော။သူ့နိုင်ရတော့စီပါရဲ။မိတ်ဆွေပေါ်တော့သွေးတောက်ကြီးလဲတတော်ရတယ်။သူ့စိတ်ကိုသူ့ဟာသူရှာခဲ့တယ်ဆိုရင်တော့မှစုတ်တက်တက်နဲ့ပြောကြသေးတယ်။ရက်လေမပြီးမချင်းဘာတန်ညာတန်မကြားကြတော့ဒေါ်လာကြီးကောင်းရမွေရရောက်သွားပြီလို့အလုံးအားယူဆနေကြတာပေါ့ရက်လေပြီးတော့တိတ်မကြပါဘူးမပွက်လောရိုက်သွားတယ်အရှက်ထဲကမနက်လန်းလျှောက်ထွက်တဲ့သူတွေဒေါ်လာကြီးမဟင်းကကိုဝန်းစားကြတယ်လေမနက်ဖက်သူတို့လန်းလျှောက်ထွက်တော့ဒေါ်လာကြီးမဟင်းကထိုင်ရောက်နေရတွေ့ပြီးတော့လန့်ကုန်ကြတာပေါ့မနက်၄နာရီ၅နာရီချိန်ဆိုလူလဲတိတ်မရှိသေးဘူးမှောင်လဲမှောင်နေတော့ဖျောင်းနိုင်မီးစီးထွန်းပြီးတော့မဟင်းကထိုင်ရောက်နေရတယ်။တယောက်လောက်ကတွေ့တာဆိုအမြင်မှားလို့ဆိုလို့ရသေး။အခုကတော်တော်များများကိုတွေ့လာကြတာ။ဘေးအရာမခင်တန်းဆိုမနက်ခင်းစွန့်ထချက်တာကိုဒေါ်လာကြီးကမဟင်းကကိုဝေးကင်ပြီးတော့အိမ်ရထွက်သွားတာကိုမြင်လိုက်တာတဲ့။ကြောက်လို့ဆိုပြီးတော့စွမလောင်းတော့တာတလှကြတယ်။ဘေးကရဲ့အိမ်ကပို့ပြီးတော့အချောက်ခံရတာပေါ့။မနက်လေးနာရီထိုးကနေပြီးဆိုရင်လည်းအတန်နေကြားနေရတယ်လို့ပြောတယ်။ဒေါ်လာကြီးရှီတုံးကအတိုင်းလမ်းလျှောက်နေတဲ့တန်နေမဟင်းကအိုးမှွေနေတဲ့တန်နေအိုးတန်ခွက်တန်နေကြားအောင်ပြောလာတာပေါ့တချို့ကလည်းမယုံလို့ဆိုပြီးတော့သူဆန်ဖွင့်နေကြမနက်လေးနာရီထချောင်းတာတွေ့တဲ့သူကလည်းတွေ့တယ်တချို့ကလည်းမတွေ့ကြဘူးပေါ့ဘာပဲပြောပြောထိုးစက်နာမနက်လေးနာရီထရာနဲ့လမ်းမေးခွေတွေကဒေါ်လာကြီးဆန်ဘက်ကိုလှည့်ပြီးတော့ကိုဆွတ်ဆွတ်နေနေဦးနေကြတာတနေ့ကျတော့အထက်တန်းကျောင်းမှာဆရာမဆယ်ယောက်လောက်ရှောင်းနေကြတယ်တင်းနန်းလာတက်ကြတာเจ้ามาเต้จ่าเลยตรุอ่ะดอลลาร์จีโอแล้วไม่ติดดุเงินแล้วไม่เหมือนปูบ่าวเสี่ยม่าเรียอ่ะจ้างบอแท็กก็นี่จี้ไล่တော့โมหิงาสั่นเลยอ่ะพยองหน่ายมีเลยไม่ตုံไม่ตုံเลยสั่นขึ้นนี่มันน่ะอซ้อท้าตะเตเสี่ยม่าเนี่ยวก็โมหิงาน่ะเลยม้วยลุสุบิ๊ดบ้ายสาลาจ่าเลยอะห่าเนี่ยเวจ้างชื่อถั่วโมหิงาน่ะป่วยหมาไล่เตตรุပြောด่าโมหิงาซ้าเนี่ยตรุนี่อภิเบ้เด้เสี่ยม่าเนี่ยวแล้วเลยอซ้อยตะลอกหลูปิ่เนี่ยตลอดก้าวลุนี่มั้ยลุပြောจ่าตะเตလူများနေရမလို့ဆောက်ရအောင်ပါဆိုပြီးတော့မွေးငါးနှစ်ပွဲမှပြီးကျောင်းပေါ်ပြန်တက်လာခဲ့တယ်။ပြီးတော့အေးတို့အနှွေးတယ်ယူတာပေါ့။အပေါ်ချလေးဝပြီးပြန်ဆင်းလာတော့ကျောင်းရှိမှဘသူမှမရှိတော့ဘူး။မွေးငါးစာရောလူအုပ်ကြီးရောစက်ပြောက်ငှက်ပြောက်ကိုပျောက်သွားတာ။အလုံးနဲ့တအံ့တအောလိုက်ရှာကြတာပေါ့။နောက်မှအထွေးပေါက်သွားပြီးတော့ကျောင်းပေါ်ပြည့်တက်ကြပါလေရော။မွေးငါးစာနေရရင်လားဆိုတော့လည်းမဟုတ်ဘူးနော်။သူ့အိမ်လည်းမလွတ်ခဲ့ပါဘူး။ယောက်ျားဖြစ်သူဒေါ်လာကြီးကအတန်နေပြီးတော့ခြောက်လှမ်းခဲ့တယ်။ကလေးညောက်ကလည်းအမေကသူ့ဘေးမှာလာလာဖက်အိတ်တက်တဲ့အကြောင်းပြန်ပြောပြတယ်။အဲ့ဒါနဲ့ပဲဖုန်းကြည့်ပင်ပြီးတော့တရားထက်နာရတာပေါ့။တရားနာပြီးတော့ဆံမန်းရှင်မန်းနေတိန်လုံးပက်လဲခဏပါပဲ။ဒီဘက်လောက်နေအတန်တွေကကြောင်းနေကြစေ
ဒလိုရီချက်လာတဲ့အခါဒေါ်လာကြီးမချွတ်ဘူးဆိုတာကိုတော်တော်များများလက်ခံလာကြတယ်။မိုဟင်းကဆိုင်နေရာကိုလည်းမနှက်စောစောမဖြတ်ရဲကြတော့ဘူး။ဒါပေမဲ့စီးပွားရေးအကွက်မြင်လာတဲ့သူတွေကအဲ့နေရာကိုသဘောကျနေတာ။ဒေါ်လာကြီးဖောက်ခဲ့တဲ့လမ်းပေါ်အသာလျှောက်လိုက်ရုံအဆင်ပြေပြီလေ။မိတ်ရှိပြီးသားလူတီပြီးသားနေရာကိုမျက်စိကျတာမဆမ်းပါဘူး။နေရာကိုသဘောကျပေမဲ့ဒေါ်လာကြီးကိုကြောက်လို့ဘယ်သူမှလာမရောက်ရဲကြဘူး။နှစ်လလောက်နေတော့အရေးစွန်းတဲ့သူပေါ်လာခဲ့တယ်။ဒေါ်လာကြီးမိုဟင်းကားဆိုင်နေရာမှာမိုဟင်းကားဆိုင်တလေးထွက်လာတယ်။ရောင်းတဲ့သူတွေကကိုမျိုးဝင်းနဲ့မတ်အောင်မာတို့လင်မယား။အသက်ကလည်းငယ်သေးတော့အယုံကြည်မရှိတာလည်းပါပါမယ်။အသက်30ဝန်းကျင်အရွယ်ဆိုတာအချိုးမြက်ကိုအာတန်နေကြပြီလေ။မိရပိသားနေရာကိုမြင်လာတယ်။အဲ့ဒါနဲ့ပဲမိုဟင်းကားဆိုင်လေးစဖွင့်ကြတယ်။စစချင်းတော့သူတို့လည်းရှိန်နေကြလို့ထင်ရဲ့။လင်မယားညောင်တယ်မရောကြဘူး။ကုဘော်လောင်ဘက်3ရောက်လောက်ခေါ်လာပြီးတော့ရောင်းကြတာ။ပထမတရက်နှစ်ရက်ကဘာမှတန်မကြအောင်လေမိရပိသားလည်းဖြစ်တော့အဆိုင်အသက်လည်းဖြစ်တော့မြေးဆန်းတဲ့သူတွေနဲ့ရောင်းကောက်လာလက်မလဲဦးဒါပေမဲ့သုံးရက်မြောက်နေ့ကျတော့တဖြည်းဖြည်းအရောင်းပါလာခဲ့တယ်မိုဟင်းကလည်းရဒေါ်လာစီလည်းရချက်ပိုကောင်းရဲ့သားနဲ့ကိုစားတဲ့သူမရှိကြဘူးဈေးကလည်းအတူတူပဲဒေါ်လာစီစင်းတော်တိုင်းရောင်းတာဒေါ်လာစီကမှငဖေရိုးနဲ့ချက်သေးသူတို့ကငချင်းနဲ့ချက်တာအနှံ့ကလည်းပုံမွေးလက်ရကလည်းပိုကောင်းနဲ့လူမစီဟာစမ်းလို့ပဲပြောရမလားလုပ်ငန်းအကျိုးပေးနေတယ်လို့ပဲဆိုရမလားမသိတော့ပါဘူးတပတ်လောက်နေတော့ဝယ်သူမရှိကြပဲနဲ့သူတို့လည်းမရငုတ်တုတ်ထိုင်နေရကိုတွေ့လာရတယ်အရက်ထဲမှာပြောနေကြတာပဲအဲ့နေရာမှာမိုဟင်းကစားတိုင်းငချင်းနဲ့မထွက်ပဲနဲ့ငဖေရိုးနိုင်ထွက်နေတဲ့ပြီးတော့ထိုင်စားလိုက်တိုင်းကြောချမ်းတယ်လို့ဖြစ်လို့လာမစားရကြဘူးလို့ပြောတယ်သူတို့လည်းမရလည်းစိုင်းကြကြမဖွင့်နိုင်တော့ပါဘူးနှစ်ပတ်လောက်ကြာတော့ဆံမယောင်းတော့ပဲနဲ့ဆံပိတ်သွားကြတယ်။သူတို့ပြီးတော့နောက်တစ်ယောက်ထက်လာရောင်းနေတယ်။အဲ့ဆံလည်းတလားတော့မခံပါဘူးပိတ်လိုက်ရတယ်။ဘာရဲ့ကြောင့်တော့မသိပါဘူး။ဒေါ်လာကြီးမိုဟင်းကဆိုင်နေရာလေးကနောက်လူဘသူပဲဖွင့်ဖွင့်အဆင်မပြေပဲနဲ့ပိတ်သွားရတာကြီးပဲလေ။နောက်တော့အဲ့နေရာမှာဘသူမှဈေးလာမယောင်းကြတော့။ဒါပေမဲ့မနှက်စောစောဖျက်ရှောက်မိတဲ့သူတွေကဒေါ်လာကြီးမိုဟင်းကရောင်းနေရာကိုတစ်ခါတလေတွေ့ရတတ်တယ်လို့ဆိုတယ်။အရှက်ထဲမှာတော့မနှက်စာအာကူအာထားပြူရတဲ့သူတွေကဒေါ်လာကြီးမိုဟင်းကားကိုသတိတရရှိနေစေပါပဲ။လူတွေကသိဆုံးပြီးတော့ဘယ်ရောက်သွားလဲမသိပေမဲ့ဒေါ်လာကြီးရဲ့ပုံရိပ်ကတော့ကျောင်းရှိရနေရာလေးမှာမကြမကြတွေ့နေရစေပါပဲ။အရှက်ထဲကမိုဟင်းကားဆိုင်လေးကိုလွန်းစွန့်နေကြစေပဲပေါ့။ဟုတ်ကဲ့ပါရှင်။ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့အစာရေးဆရာမတော်ရလာမင်းဆန္ဒရှိသားထားတဲ့ရက်ွက်ထဲကမိုဟင်းကားဆိုင်ဆိုတဲ့ဇလန်လေးကတော့ဒီညမှာပဲပြန်ဆုံသွားပါပြီရှင်။နောက်ထပ်လည်းတက်ဆက်ပေးဖို့ဇလန်ကောင်းလေးတွေချက်ရှိသေးရကြောင်းကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတရှိပါရယ်။ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။